đó này đi, có gì em đi, về đi đi, đến đây đi, đến đây sau, đến đây đi. ミルシアアナゴテイユレゼセタオチョトゥセアナシネゴပထမအဦးဆုံးစန့်ကျင်တော်လှန်ခဲ့ကြတဲ့ကျောင်းသားလူရှာမှုဒီကျောင်းသားလူရှာမှုကနည်းနည်းတဲ့အနာသိခဲ့တဲ့စစ်အုပ်စုကကျောင်းသားတွေကိုပက်ပက်ဆက်ဆက်သွေးမြေကြအောင်တပ်ဖြတ်ခဲ့ကြတဲ့ကျောင်းသားတွေသွေးမြေကြခဲ့ရတဲ့နေ့ဆယ်ပဲယူလိုက်ပါတယ်ကျောင်းသားတွေဟာအဲ့ဒီခေတ်အဲ့ဒီအချိန်ခါကပထမဦးဆုံးအာနာသိမ်းခဲ့တဲ့ဆရာနာရှင်တွေကိုအမှုဆုံးဆန့်ကျင်ခဲ့တာကျောင်းသားတွေပါပဲဆန့်ကျင်တာတော့ကျောင်းသားတွေရဲ့ခွင့်ရေးအတွက်နောက်ဆုံးတိုက်ပွဲဝင်တာပဲဒါပေမဲ့ကျောင်းသားတွေရဲ့ခွင့်ရေးဟာဘာကြောင့်မရတာလဲအဲ့ဒီအချိန်ကတော့အုတ်ချုပ်တဲ့ဆိုရကြောင့်အုတ်ချုပ်တဲ့စနစ်ကြောင့်အုတ်ချုပ်တဲ့ဆိုရကအာနာသိမ့်တဲ့စစ်တပ်အုတ်ချုပ်တဲ့ပုံစံကဆရာနာရှင်ပုံစံဒီတော့စစ်တပ်အုတ်ချုပ်တဲ့ဆရာနာရှင်စနစ်အောက်မှာကျောင်းသားတွေရဲ့ဝင်ရေးဆိုတာညလန်ဆန်ကျောင်းရှိပါဘူးဒီတော့ဒီကရဲကြီးတဲ့စစ်တပ်အုတ်ချုပ်မှုဆရာနာရှင်ကိုတက်ပြတ်တာတာစန့်ကျင်တော်လှန်ရမယ်ဆိုပြီးတော့ကျောင်းသားတွေလှူရှာမှုပြုခဲ့တာ7 July 7 July နဲ့ပတ်သက်ပြီးတော့ကလုံးကြီးပေါ်ရတယ်ဆက်ပြီးတော့အသေးစိတ်ကြည့်ရေပေါ်တွေအားလုံးဆက်ပြီးတော့ဆင်းနေပါမှာဖြစ်ပါတယ်ပထမဆုံးကျွန်တော်တို့လေးပြုခန္ဓာကိုစတင်မှာဖြစ်နေကြအောင်လို့အားလုံးပြေးနေကြပါခင်ဗျာ။ဒေသနေတော်မိမနိုင်ငံတော်လေးပြုနေနေကြာဆုံးလဲပြီးတော့အာသာနေခေါင်းဆောင်ကြီးများလေပြုနေနေခေတ်ဆက်တဲ့ဒီမိုကရေစီနဲ့လူ့ခွင့်တိုင်ပွဲများအတွင်းကြာဆုံးသွားခဲ့ကြသောပြည်အကောင်ပေါင်းလေပြုနေနေအနာဒိတ်ဆရာဆရာပထမအဦးဆုံးစန့်ကျင်တော်လှန်သော7 July တိုက်ပွဲပြီးအသက်ပွဲလူသွားခဲ့ကြသောသူရဲကောင်းပေါ်အားသူတောင်းမြတ်တာပေါ်စားရန်10မိနစ်ညေကျေးဇူးပါခင်ဗျာ။ဒီမောင်းတော့ခန္ဓာနဲ့ပတ်သက်ပြီးတော့ဒီမိုကရေစီဖွဲ့ချုပ်မြို့မြောင်းနေနေဂျပန်သမားဝဲရဲ့ငွေနဲ့ကျောင်းသားကြီးကတာဝန်ခံတွေ့ဖြစ်တဲ့ဘိုးစရာမေးထွန်းကဖြစ်လို့တဲ့ခန္ဓာနဲ့ပတ်သက်ပြီးတော့အားနည်းကိုတောင်းပါခင်ဗျာ။ဒီကျောင်းတော်7 July ရဲ့48နှစ်ပြည့်တဲ့နေ့ဖြစ်ပါတယ်။ကျောင်းတော်ဒီ7 July ဆိုရင်ကျောင်းတော်အားလုံးမင်္ဂလာပါ။ဒီ